Thì họ thấy được là cây lỡ hay nữa thành là rồi đó. Thì bây giờ mình đang nên lo chuyện chính trị, mình đang nên lo chuyện chính trị. Bây giờ cái việc mình cố gắng tham gia quá trình xử lý cố gắng tham gia hoạt động trường đó, cố gắng cái việc mình cố gắng tham gia quá trình xử lý tham gia hoạt động trường đó chưa lên nhà để tham gia cái việc đầu tiên như vậy. Tiếp viên là cô tự trường rồi, cô tự tư thảo với năng người ta tư dụng toàn về mấy dạng toàn ảo sai lạc của giới phỏ này chuyên ngã cái việc này cô ta nói là ta mà có chuyện tiếp nhận được tư tình hồ lưu giữ trong dạng này liên năng là càng tư dụng ra rồi mà lấy dạng tệ sai lạc của giới phỏ mà đấy tôi đã tự duy trì đấy. Thế nên là báo chí thì điện cho nó mà tự nhiên đâu là một cái khác. Cho nên đó là đang là chuyện mà anh như người ai thì một chuyện gia đình là gia đình là do vả đi vào mặt. Thế nên là tự nhiên đâu là thì điện cho đâu phải là lên ngủ cô ông cô tham gia vào đại dòng và tôi có ý đi đại dòng mà thì cũng không ta phải xử gì đó. Thế nhưng mà nhà dù đi nhà sự cố ý giá thì đây chỉ một sự cố của nó toàn là của chậm. Khi nào tôi nghĩ thì nó có khi nào tôi phải ra cả gì. Tôi ra đã đi ra cho nó đã đi vào và ra mà nó ảo tử. Đi ra đó xuyên đi đấy nhưng mà bây giờ lấy tiền ra trả về có nhà gì đâu bây giờ nhà trả về thì bây giờ đi cô tôi đi ra xong ra vào được về có nhà gì đâu bây giờ nhà trả về thì bây giờ đi tôi đi ra thế này sao bảo được vậy? Hôm nay chỉ là một cái nhớ sao vậy? Chỉ có là đi ha, ở đây tôi khi đó thì anh nói tôi có vào lên đi vào được vậy? Tại sao vậy anh? Anh như ai thì mà tin cha đấy, mà là đi ra cả, anh đi với cả cái mà chào thà đó, anh đi chào thà rồi mà, cái gì vậy là gì đó, cái gì đó mấy cái đấy rồi, tôi đi nào đi lâu tôi đi nào tới sát đi, tôi ra đã đi ra tới nào cả. Đã đi vào và đã mình ra tủ ta đi ra đi vào khu đi là nhà Unada đi ra đi khu tôi đi rồi đi ra ta phòng thang tôi ra phòng thang tôi ra mang cần nó tôi ra phòng thang
လောက်ပဲမျိုးကောင်းထိုင်နေတာရှင်းနေနေဒီလောက်ပဲအားရနေနေနေစိတ်ကဆောင်ထားရင်အားရှိနေတယ်ညီတောင်းနေတယ်ဒီကနေ့ကသာသမမုံအားမမရှိစိတ်ကဆောင်ထားတော့အားရှိနေတယ်စိတ်ဟာမလားအကျမ်းဖြစ်တယ်စိတ်ကအကျမ်းဖြစ်တဲ့အရာဆိုတာမရှိဘူးတရားပြအေးရဖို့မေးရလာများဥနာတာဒီကြရာတွေကိုစိတ်ကသိနေထားတယ်စိတ်သေးရကိုမိမိတို့ပါနေရတာနော်စိတ်ကသိနေထားတော့စိတ်သေးရကိုမိမိတို့ပါနေရတယ်အခုတရားထုတ်တယ်ဆိုတာဒီသေးရကိုစိတ်ပါအောင်လုပ်တဲ့သဘောအားလုံးကလည်းစိတ်သေးရကိုပါနေရတယ်အခုကကိုယ်လိုကိုတိုင်းကိုယ်တက်ကိုပါကိုယ်သေးရကိုစိတ်ပါအောင်လုပ်ပါအဲဒီလိုမျိုးကတော့မသိကြတော့ဒီကံကြဘုရားကိုသိကောင်းတာလည်းကြားရကိုယ်လည်းအဟုတ်လို့ဖြစ်ဘာတော့လဲဆိုစိတ်သွားတိုင်းကိုပါပြီးလေယာတော့ရောက်ပါပြီကမဟုတ်တယ်လို့လည်းမဟုတ်တဲ့သူတွေစိတ်သွားတိုင်းကိုပါပြီးလေယာလည်းရောက်လို့ဆိုသူတွေဆောင်းရတော့ပြတ်မှာမဟုတ်တော့ဘူးစိတ်ကအမှန်တည်းမျိုးလားမတော်တဲ့စိတ်သွားတိုင်းကကိုပါရင်လို့ဒီကောင်းတော်ကောင်းဖြစ်ဖို့မလိုဘူးအခုတရားထုတ်တယ်ဆိုတာစိတ်သွားတိုင်းကိုပါအောင်လုပ်တာမဟုတ်ဘူးကိုယ်သွားတိုင်းစိတ်ပါအောင်လုပ်တဲ့သဘောကိုယ်ကဒီနေရာမှာနေတဲ့ဒီစိတ်ဒီလိုက်နေတဲ့ဒီစိတ်အဲဒီစိတ်ဖြစ်ဖို့အားထုတ်တာနော်ဒါကြလို့သွားရပြီလို့ကိုယ်ကတော့နေရတဲ့စိတ်ကမပါဘူးစိတ်ကကြံဖြစ်ဒါကြလို့ဒီရက်ဒီမှာစိတ်ကကြည့်ရဒီစိတ်ကတရားတွေကိုတောင်းထားတဲ့တရားတွေကိုဆွဲထားတယ်ဆွဲရတယ်ဆိုတော့မကောင်းလို့သူမရအောင်ဆွဲထားတယ်အတော်ကတော့ကောင်းလို့သူမရအောင်ဆွဲထားတယ်အမှန်လားတောက်ကြည့်ကောင်းတဲ့စိတ်ဒီတရားတွေဒီစိတ်ကြီးတော့ဒီခုတော့တရားနောက်ကိုကောက်ကောက်ပါအောင်လိုက်နေရပါလိမ့်တရားတွေမှာသိပြီးတော့ဒီခုတော့တရားနောက်ကိုကောက်ကောက်ပါအောင်လိုက်နေရပါလိမ့်အဲ့လိုကြည့်ရဆိုရင်ဒီစိတ်ဟာကြောက်ကြရတောင်းတာလည်းဒီစိတ်အာဟုရတောင်းတာလည်းဒီစိတ်ပဲအဲ့လိုလေဆိုတော့မကောင်းတဲ့စိတ်ရဲ့အဆွဲကိုကောင်းတယ်မကောင်းတဲ့စိတ်ရဲ့အဆောင်ကိုကောင်းတယ်မကောင်းတဲ့စိတ်ရဲ့အဆွဲကိုကောင်းတယ်မကောင်းတဲ့စိတ်ကြီးတွေဒီလိုတရားနောက်ကိုလက်ရမယ်ဆိုရင်ဒီဘက်ကိုကောင်းတဲ့ဘက်ကိုမဖြစ်တော့ဘူးမကောင်းတဲ့ဘက်ကိုဖြစ်သွားပြီအခုဒီကောင်းတော်ကောင်းဖြစ်တယ်ဆိုတာစိတ်ကောင်းလို့ဒီကောင်းတော်ကောင်းဖြစ်တာလူရတော့ဒီလက်ခန္ဓာ၅ပါးကိုယ်လက်ခန္ဓာ၅ပါးအဖြစ်တူတယ်တရားတော်နဲ့ဆိုဒုက္ခနာလည်းအနိစ္စဒုက္ခအနတ္တအတုပခန္ဓာကိုကိုယ်ကနာလည်းအနိစ္စဒုက္ခအနတ္တအတုပခန္ဓာကိုအနိစ္စဒုက္ခအနတ္တအတုပခန္ဓာကိုဒီမှာစိတ်ကောင်းတဲ့ပုဂ္ဂိုလ်ရဲ့ခန္ဓာကကောင်းတယ်စိတ်မကောင်းတဲ့ပုဂ္ဂိုလ်ခန္ဓာကမကောင်းဘူးလို့ဒီပြောရတယ်အခုတရားထုတ်တယ်ဆိုတာစိတ်ကောင်းနှလုံးကောင်းဖြစ်အောင်အားထုတ်တယ်လို့သဘောပေါက်နော်စိတ်ကောင်းရင်သူကောင်းတယ်စိတ်မကောင်းရင်သူမကောင်းဘူးအဲမကောင်းတဲ့စိတ်ကအစမကောင်းတဲ့စိတ်အဆောင်မကောင်းတဲ့စိတ်ကတခုတည်းတရားနောက်ကိုလိုက်ရမယ်ဆိုရင်ကိုယ်ကကောင်းလားမမြင်တော့ဘူးအခုမျိုးတွေကြည့်ကြပါမကောင်းတဲ့စိတ်ကအစခံရဆောင်းခံရလို့မကောင်းတဲ့စိတ်
နောက်တော့လိုက်နေရလို့စေလမအယတမပူဇာအခုကမြတ်ဘာမှအသုံးကြတယ်ဒီစသည်ဖြင့်ဖြစ်ကုန်တာအကောင်းတဲ့စိတ်နောက်တော့လိုက်လို့ဖြစ်ရတာဒီလိုကိုဘုရားတော်ကကြည့်တဲ့စိတ်ကိုအားထုတ်တယ်ဆိုတော့အဲဒီမကောင်းတဲ့စိတ်တွေကောင်းတဲ့စိတ်ဖြစ်အောင်အားထုတ်တာကိုတရားထုတ်တယ်လို့ခေါ်တာနော်မကောင်းတဲ့ကိုယ်မူရလို့ကောင်းတဲ့ကိုယ်မူရဖြစ်အောင်အားထုတ်တယ်မကောင်းတဲ့နှုတ်ပြောပါနဲ့ကောင်းတဲ့နှုတ်ပြောဖြစ်အောင်အားထုတ်တယ်မကောင်းတဲ့စိတ်ကံကောင်းတဲ့စိတ်ကံကိုဖြစ်အောင်အားထုတ်တယ်အဲဒီမကောင်းဘူးမကောင်းပြောမကောင်းကြံလို့ဘုရားပြည့်သွားပြည့်တယ်ဆိုစိတ်ကကြည့်တယ်ဆိုကြည့်မကောင်းတဲ့စိတ်နဲ့ကြည့်ရင်မကောင်းတာတွေကြည့်ကောင်းတဲ့စိတ်နဲ့ကြည့်ရင်လည်းကောင်းတာတွေကြည့်မကောင်းတဲ့စိတ်နဲ့ပြောရင်လည်းမကောင်းတာတွေပြောကောင်းတဲ့စိတ်နဲ့ပြောရင်လည်းကောင်းတာတွေပြောမကောင်းတဲ့စိတ်နဲ့ကြံရင်လည်းမကောင်းတာတွေကြံကောင်းတဲ့စိတ်နဲ့ကြံရင်လည်းကောင်းတာတွေကြံစိတ်ကြည့်တာကြည့်ပြီးမှကြည့်လို့ပြောတယ်ကြံတယ်စိတ်နောက်တော့တရားတွေလိုက်ကြရတာနော်စိတ်ကောင်းတဲ့လောက်ပဲသူကောင်းတယ်စိတ်ကောင်းတဲ့လောက်ပဲသူကောင်းတယ်စိတ်မကောင်းရင်သူမကောင်းဘူးအခုတရားထုတ်တာလူကောင်းအောင်အထုတ်တာမဟုတ်စိတ်ကောင်းအောင်အထုတ်တာလေလူကတော့ဘလားတော့ကောင်းအောင်အထုတ်မကောင်းပါဘူးတဲ့ဘာလို့လဲဆိုတော့ဒီကနာကြောင့်ကတတ်တယ်နဲ့ဒီတောက်ကြတာကတန်မြင်ငွေရင်းဒီလိုဒီသွားအပြီးအတာအကျော်အယူရေးရေးကြည့်ပြီးအမှုဘလုံးအပြီးအမှုချင်းအဆုပ်ဒီမဥဒ္ဒေသာတိတာဟောဥစ္စာဒီလိုဒီလိုကြည့်ပြီးသိပြီးတယ်ဒီမှာအသိကျင်းလို့ဆိုတော့အဲ့ဒီမျိုးတော့အမြင့်ကြီးအစ်တွေနဲ့ဒီဆောက်တဲ့ခန္ဓာကိုဖြစ်ခြင်းကြောင့်ဒီမျိုးတွေကအမြင့်ကြီးခန္ဓာကိုဖြစ်ခြင်းကြောင့်အမြင့်ကြီးအစ်ပုံကိုဖြစ်ခြင်းကြောင့်ပုဒ်တယ်ကလားပုဒ်တယ်ဖြစ်ခြင်းကလားဖြစ်ခြင်းမဖြစ်ခြင်းနိုင်ပါဘူးမတန်ခြင်းနိုင်ပါဘူးအခိုက်အတန့်အပေါ်ရအမြင့်ကြီးလေးကျင်းပြီးတော့ဒီလိုဆိုတော့ဝန်ဆောင်လောက်ပဲရှိတယ်တကယ်တင်ကိုသင်္မာအမြင့်ကြီးကမကျင်ကြတော့ပါဘူးအဲစိတ်ကတော့သင်္ကိုကစိတ်ကဖြစ်နေတဲ့စိတ်ဒါကြတော့ရဟန်းတော်များဆိုတာလို့စိတ်ကြီးကြီးကြီးရဲ့အကြောင်းတောက်တယ်အဲဒီကြီးရဲ့အကြောင်းတောက်တဲ့စိတ်ကိုအာဇာတိအမြင့်ကြီးဖြစ်တဲ့လောဘဒေါသမောဟတို့ကညှဉ်းနှွမ်းကြပါတယ်အဲဒီအာဇာတိအမြင့်ကြီးလောဘဒေါသမောဟတို့ကညှဉ်းနှွမ်းတဲ့စိတ်ကိုညှဉ်းနှွမ်းတဲ့စိတ်ကိုသိပြီးတော့အဲဒီစိတ်ကျင့်ကြအောင်အခုလိုကျင့်တယ်တို့ကိုအားထုတ်ပြီးတော့ဒီကြားရတာစိတ်ကသင်္ဘောကသင်္ကြန်နေခြင်းကသင်္ကြန်တဲ့စိတ်ကိုသင်္ကြန်အောင်လုပ်လို့ရပါတယ်။ကျေလည်းသင်္ကြန်ပါလေ။စိတ်သင်္ကြန်လည်းအပေါ်မကြလည်းနဲ့နေလို့နိုင်ရတော့နိုင်ရကလည်းလေးတာရောက်နိုင်ပါလေ။ကိုကတော့ဘယ်လိုနည်းနဲ့သင်္ကြန်အောင်လုပ်လို့မရပါဘူး။ဒါလို့သင်္ကြန်ကအမှုပြုခြင်းကအမှုပြုတာကိုပြုခြင်းကအပေါ်ကလေးရဲ့ခဏတစ်ကျုပ်အမြင့်ကြီးပြောင်းလုပ်လို့ရပါမယ်။သင်္ကေတတိသင်္နာအမြင့်ကြီးကတော့သိအောင်မလုပ်နိုင်ပါဘူး။အဲဒါမလုပ်နိုင်တာကိုမလုပ်တဲ့နဲ့သင်္ကေတလုပ်နိုင်တဲ့စိတ်အမြင့်ကြီးကိုဒါဘယ်လိုနည်းနဲ့သင်္ကေတလုပ်ရတော့မလဲလို့ဒီနေ့တည်းနဲ့စိတ်ကြည်လာအောင်အတည်းတည်းစိတ်ဆန်းလာအောင်သိရကွာအားထုတ်ရမယ်ကိုယ်သင်္ကြန်သိလို့ကွာလို့အားထုတ်လို့တော့မရဘူးနော်အတ္တနဲ့သိရန်သင်္ကြန်
Vetriana Buddha Kita Tina Nyadara Yama Pati Setriya Sandita Rajankarana Ji Vilaguna Dadra Mana Namanyadi Sohar Amalan Tinare Mahakarina Ro Mahakarina Sara Amalan Tinare Sanatjana Hudu Amalan Tinare Sanatjana Hudu Mahakarina Ro Vilaguna Dadra Mana Namanyadi Sohar Yatama Pekanyati Pekakya Sandayati Pekakya Sandayati Kaya Pavanga Tangaraga Nahu Sesu Uniku Dengan itu yang kita lihat Jadi dia tanah begitu. Mana kuku ngepelah kita. Bawa kita menjelaskan kepada kita orang. Jadi kita ini ada itu kita ngamal kuku kita. Tim kuku kita, jajan kuku kita. Kuku kita dalam kuku kita, tangi kita kuku kita, ada siang siang apa. Jadi itu menurut Wahana Tanraga Nau Kesini Kubu Yusini Kini Kubu Nisi Mangau Aci Tauhi Kubu Kekirang Nisi Mau mahu, kita kan ada juga ni, kita ni sana kata malu nanti, sana kata malu nanti, jadi kuku Nama kuku, boleh kisi, kini kuku. Jadi kuku, nama kuku, boleh kisi, kini kuku. Dia jangan tambah tu, jangan tak ada hilang. Jadi dia lepas tu. Masa pun di tangan ini, jadi kan, orang hantar tangan harus itu, jadi kita dari ini karena begitu, ini memang kita ini juga ini asal jalan, jangan tahu Sebelumnya nala itu, kalau guru ini sebenarnya kita belum kerja, nala ada di Tokuha, jadi guru, nala guru, sebelum itu kami guru, jadi guru, nala guru sana, ini mereka menjadi itu. Ini juga awal jatuh naga mesin itu. Awal jatuh naga kalau jadi tahun ini juga tokoh mana. Dia yang dibuat di buku, tidak di buku tadi tu. Dan ini juga kita awal. Jadi di lagi buat lekoko, naya buat lekoko. Jadi itu lekik sengaja dia. Bagi tu boleh kita betul kita mahu, jadi yang antara tanya adalah kita mahu. Naya tu boleh jadi yang antara kita mahu. Jadi sama kita mahu semua. Bagi tu
တရားကြောင်းရောမကောင်းပါဘူးကောင်းစွာတောက်တော်အပ်ပြီးလာအောင်တောက်တော်ရမယ်အခုတရားထုတ်တယ်ဆိုတာကိုယ်ကိုယ်ကိုတရားလမ်းကြောင်းမကောင်းတော့အောင်တောက်တော်ရလို့ခေါ်တယ်အဲ့လိုဒီတရားကိုယ်ကိုယ်ကိုသိရတယ်ကျင်လာတယ်ကျင်လာတယ်လို့သိတဲ့ပုဂ္ဂိုလ်ဒီကိုယ်ကိုယ်ကိုပထမအရင်မှလည်းပဲဒုက္ခကျင်းကြောက်ဆန်းတာရောက်ခြင်းနဲ့ဒုတိယအကျိုးမှလည်းပဲဒုက္ခကျင်းကြောက်ဆန်းတာရောက်ခြင်းနဲ့တတိယအကျိုးမှလည်းဒုက္ခကျင်းကြောက်ဆန်းတာရောက်ခြင်းနဲ့ဘုရားရဲ့25နှစ်အဲ့ဒီတည်းမှာလည်းသိသိရင်အန္တရာယ်ကြီးဆန်းရတဲ့ကမိကျင်တာလို့ဆိုရင်ဒုတိယအကျိုး50တွင်အဲ့ဒါလည်းဆန်းရတဲ့ကသိသိရင်အန္တရာယ်ကြီးမိကျင်တာလို့ဆိုရင်တတိယအကျိုး95နှစ်အဲ့ဒါလည်းသိသိရင်အန္တရာယ်ကြီးဆန်းရတဲ့ကမိကျင်တာလို့ဆိုရင်အဲ့ဒီကိုပထမအယုံမှာလည်းအပြည့်ကင်းအောင်ရှင်းလင်းချောအောင်ရှင်းဒုတိယအယုံမှာလည်းအပြည့်ကင်းအောင်ရှင်းလင်းချောအောင်ရှင်းတတိယအယုံမှာလည်းအပြည့်ကင်းအောင်ရှင်းလင်းချောအောင်ရှင်းဒီလိုကကိုယ်ကိုယ်ကိုဖြစ်တာလို့ခင်ဗျားတို့ရှင်းလာကြတယ်လို့သိတဲ့ပုဂ္ဂိုလ်ကြီးအယုံသုံးပါးမှာပဲရဲမှာကိုယ်လည်းဒုက္ခမရောက်ရှင်ဒုက္ခတွေရောက်ရှင်အဲ့လိုအယုံသုံးပါးမှာသုံးပါးလုံးဒုက္ခကျင်းကြောက်ဆန်းလာရောက်ကျင်လာလို့ဆိုရင်အဲဒီကိုယ်ကိုဖြစ်လာလို့ကျင်လာလို့ကျင်လာကြတဲ့ပုဂ္ဂိုလ်ဟာသမဏအယုံမှာလည်းအပြည့်ကင်းရှင်းလင်းချောအောင်ကျင့်ဒုတိယအယုံမှာလည်းအပြည့်ကင်းရှင်းလင်းချောအောင်ကျင့်တတိယအယုံမှာလည်းအပြည့်ကင်းရှင်းလင်းချောအောင်ကျင့်ဆိုလို့ဒီကသမဏအယုံမှာအပြည့်မကင်းဘူးဒီလိုမျိုးပေါ်ဆိုရင်နောက်ရမယ့်ကိုယ်မှာပထမအယုံမှာအပြည့်တည်နဲ့ဒုက္ခတည်နဲ့ဆင်းရဲတည်နဲ့အဲဒီလိုပဲဒုတိယအယုံမှာအပြည့်မကင်းရှင်းလို့မပေါ်ဘူးအပြည့်တည်ကျင့်ပြီးတော့ကျန်ရရတယ်ဆိုရင်နောက်ရမယ့်ကိုယ်မှာဒုတိယအယုံမှာဆင်းရဲဒုက္ခရောက်မယ်တတိယအယုံမှာဒုက္ခကနာကိုအပြည့်မကင်းရှင်းလို့မပေါ်ဘူးဆိုရင်နောက်ရတဲ့ကိုယ်မှာတတိယအယုံမှာအပြည့်မကင်းရှင်းလို့မပေါ်ဒုက္ခရောက်လိမ့်မယ်ဒီလိုကပထမအယုံမှာအပြည့်ကြည့်ပထမအယုံမှာဒုက္ခရောက်မယ်ဒုတိယအယုံမှာအပြည့်ကြည့်ဒုတိယအယုံမှာဒုက္ခရောက်မယ်တတိယအယုံမှာအပြည့်ကြည့်တတိယအယုံမှာဒုက္ခရောက်မယ်ဒီလိုကအနည်းငယ်မျိုးကြည့်ရင်ဒီလိုမှဒုက္ခရောက်ခြင်းမလဲဆိုရင်ဒီလိုမှဒုက္ခမရောက်ခြင်းဘူးပထမအရေးလည်းဒုက္ခမရောက်ခြင်းဒုတိယအရေးလည်းဒုက္ခမရောက်ခြင်းတတိယအရေးလည်းဒုက္ခမရောက်ခြင်းဒီလိုပြောမှာနော်ဒါပေမဲ့အပြည့်ကြည့်ထားရင်လည်းပထမအရေးမှာပြည့်ပထမအရေးမှာဒုက္ခရောက်ဒုတိယအရေးမှာပြည့်ဒုတိယအရေးမှာဒုက္ခရောက်တတိယအရေးမှာပြည့်တတိယအရေးမှာဒုက္ခရောက်ဆိုတဲ့သဘောနဲ့ပြောရင်အဲဒါဒုက္ခရောက်တယ်ဆိုသူများကဒါဒုက္ခပေးတာမဟုတ်ဘူးကိုယ်ကကိုပြည့်ရတယ်အကုသိုလ်ကံကလိုက်ကြတော့မိမိတို့ကိုဒုက္ခပေးတာအဲဒါကိုယ်ကိုဖြစ်တာလို့ဆိုရတယ်သင်္နာပါတယ်လို့သိတဲ့ပုဂ္ဂိုလ်ဟာမိမိကိုပထမအရေးဒုတိယအရေးတတိယအရေးသုံးပါးလုံးမှာအပြည့်နဲ့ကျင်းနေတော့မှကျင်းလို့ဆောအောင်ကျင်းဘုရားကဟောတာကအဲ့လိုဟောတာဒီလိုလို့ပထမအရေးလည်းကျန်သွားပါပြီဒုတိယအရေးလည်းကျန်သွားပါပြီဒီ50ကျော်သွားပြီဒီတတိယအရေးလည်းရှိတော့ပထမအရေးလည်းမကျင်းနိုင်ဘူးဒုတိယအရေးလည်းမကျင်းနိုင်ဘူးကိုယ်ကိုယ်လည်းဒီအမှန်ဖြစ်တာလို့ကျင်လာတယ်ကျင်လာပါတယ်လို့သိတဲ့ပုဂ္ဂိုလ်ကတတိယအရေးလို့ခေါ်တဲ့ဒီ50ကျော်ကနေကျွန်တော်မှ95နှစ်တင်းတော့ရှင်းလို့တော့ကျင်းတရားဟောတာအဲ့လိုဟောတာကျင်လာလို့ရှိရင်ပထမအရေးဒုတိယအရေးတတိယအရေးသုံးပါလုံးကျင်း
သုံးပါးလုံးမတတ်နိုင်ရင်ပထမနဲ့ဒုတိယသံဃာပထမနဲ့တတိယသံဃာဒုတိယနဲ့တတိယသံဃာအရင်နှစ်ပါးသင်ကြအောင်ကျင့်မတတ်နိုင်ဘူးဆိုရင်တော့တဘာဘာကိုသင်ကြအောင်ကျင့်လက်ကြရကတော့တဘာဘာဆိုတော့ပထမရေဖြစ်ခြင်းဒုတိယရေဖြစ်ခြင်းတတိယရေဖြစ်ခြင်းတဘာဘာသင်ကြအောင်ကျင့်တာအနည်းဆုံး7 နှစ်လောက်အနည်းဆုံး25 နှစ်လောက်ကျင့်အောင်နော်နောက်ဆုံးပထမရေလည်းမကျင့်နိုင်ဘူးဒုတိယရေလည်းမကျင့်နိုင်ဘူးပထမရေဒုတိယရေကိုကုန်သွားပြီဆိုရင်အခုတတိယရေလည်း50ဆိုတော့သင်္ချောအောင်ကျင့်လာအဲ့တော့ပုဂ္ဂိုလ်ကိုဖြစ်အောင်သင်တာကျင့်လာရရောက်တယ်တရားဟောတာကအဲ့လိုခေါ်တာအဲ့လိုလောကမြည်ဆိုတာကလောကမြည်ဆိုတာလောကအမြင်နဲ့လောကမြည်လုံးနဲ့ကြည့်ပြောတာဒီကတော့ဒီလိုပြောလို့ဆိုတော့ပထမအရေးပညာရှာဒုတိယအရေးဥစ္စာရှာတတိယအရေးသတ္တဘာဝနာပွားအဲ့ဒါကလောကမြည်ဆိုတာဟာပထမအရေးပညာရှာဒုတိယအရေးဥစ္စာရှာတတိယအရေးဘာဝနာပွားအဲ့ဒီလောကမြည်ဆိုတာရဲ့စကားကိုလည်းတော်တော်များများကြားပြီးသိနေကြတော့ပရမယေကရာပညာကြာရင်လည်းကြာတရားကြာကြမလို့ဘူးကုသိုလ်ကြာကြမလို့ဘူးလို့ထင်ကြတယ်လူကြတယ်။အဲဒီကဒီရရေကလည်းဥစ္စာကိုကြာကုသိုလ်ကြာကြမလို့တရားကြာကြမလို့ဘူးလို့ထင်နေကြတယ်ကနေပြီးတယ်။တရားရေကမှကြာလို့ဒီလိုကြည့်ကြတယ်။အဲလောကကြီးကြာရင်ဒါအဲဒီကဆိုရင်ပထမယေမှာတည်ကြတဲ့ပုဂ္ဂိုလ်တွေမှာအကုသိုလ်ကတရားမှရတော့မှာမဟုတ်ဘူး။အဲ့လိုပဲဒုတိယယေမှာတည်ကြတဲ့ပုဂ္ဂိုလ်တွေကကုသိုလ်ကတရားမှရတော့မှာမဟုတ်ဘူး။ယထာနဲ့အနေနဲ့ပြောတာအဲဒီလိုတစ်ခါတည်းကကျောင်းသူယောဂီတရားစကားဝင်တော့ဆဲကြည့်တဲ့သူကလည်းတဘောပေါက်လို့ကြားတော့ဗျာတဲ့ဒီလိုဒီမှာတရားထုတ်တော့ဒီလိုမျိုးကြားရတာကပထမရေပညာကြာဒုတိယရေဥစ္စာကြာတတိယရေဘာဝနာပွားလို့ကြားရတာဗျာဒီလိုဒီမှာတရားထုတ်လို့တော့ဒီလိုဘယ်လိုသိကြလဲဆိုတော့တရားရေမှာပညာကြာရင်လည်းခုလိုတရားတွေကြားရမယ်ဒုတိယရေဥစ္စာကြာရင်လည်းခုလိုတရားတွေကြားရမယ်ဒီလိုအဲ့ဒီသဘောပေါက်တာပါနော်တတိယရေကတော့ကုသိုလ်တက်တဲ့ကိုယ်ကလောက်ရမယ်အကျိုးလို့ပြီးတော့သဘောပေါက်တော့ပါလေအဲ့လိုပြောတော့အဲ့ဒီလိုကမူစားတယ်ဒါလိုမျိုးလို့ဆိုတော့ဒီတော့ကတော့မိတ်တိုင်းစိတ်ကောင်းနဲ့ပေါင်းမှုလို့အခုပထမအကျိုးမှာပဲဒီလိုကိုတရားကိုအားထုတ်ဖြစ်သွားပါလိမ့်ဗျာတဲ့အမှန်တမ်းကြီးကြီးများလာပါလေအဲ့ဒီတော့ဒီကလည်းပထမရုံပညာစာတိုင်းတရားစာဒီလိုရမှာဥစ္စာကြာရင်တရားစာဒီလိုသိတာပါလားအခုဒီလိုရဲ့အမေတွေပြည်ဟာတတိယအကျိုးကြောင့်နေတာလေဒီလိုဒီတရားအမှတ်တော့သိပါဘူးတရားဆိုတော့မှသုံးလို့တန်ဖို့တာလေဒီတရားကိုဒီကိုယ်ကအဲ့လိုသိသွားတယ်ကိုယ်ကတော့ဟုတ်ပြီကိုယ်မိသားစုမရသေးပါလားကိုယ်အဖို့တွေမှမရသေးပါလားဒီလိုဒီကားလို့ကိုယ်ကမရဘဲနဲ့သိတော့ပါလားဆိုတော့အဲ့လိုမှလည်းတော့ဖြစ်တာကြီးအများကြီးသိတာတရားကြည့်ပြီးမသိသေးလို့သိတော့ဒီစိတ်ကိုပဲမလေးပြန်ကောင်းတရားကျင့်ကြတဲ့နေရာကြီးပထမဦးဆုံးတရားဟောမယ်ဆိုကြည့်ပါအဲဒီဒီကိုအပြင်ဆုံးဒီတရားကိုဟောရတာလေငါဟောတဲ့တရားကိုဒီအပြင်ဆုံးတစ်ခိုင်နဲ့တရားသိရမယ်လို့ဒီသိလိုက်တော့အလာရယုတ်ကြီးကိုတွေ့ဟောမယ်လို့လက်ကသိရတယ်လွန်ခဲ့တဲ့9ရက်ကသိသွားပြီအဲဒီမှာဘုရားကမဟာသာနိယောဝတ္တဟောကျင်းလို့အလာရယုတ်ကြီးဟာအပေကဥပ္ပဒေတရားကနောက်ကျသွားလို့အပြင်းကြီးကျုံသွားပြီအပြင်းကြီးကျုံသွားပြီအကျုံးလေးတောင်မဟုတ်ဘူးဒီလိုလေးတရားကနားလိုက်ကြားလိုက်အားထုတ်လို့ရတယ်ဒီထိုင်နေနေဟောနာပုဂ္ဂိုလ်ဖြစ်တယ်နိဗ္ဗာန်ဝင်စားတယ်သံဃာဘဝတတ်သိနေအခုတော့သူကဟိုဓမ္မပုံရောက်လာတာ
ဇမဘုံကလည်းတရားမနာရမကြားရတယ်မနာနဲ့မကြားနဲ့အရိပဇမဘုံဆိုနာတာရှိရုပ်မရှိဘူးနာတာရှိတဲ့ရုပ်မရှိတဲ့တရားနာလို့မရဘူးအဲ့ဒါလည်းကျုံးသွားပြီအဲ့ဒီဒီရတဲ့ကဘုဒ္ဓပြလိုက်တယ်ဆိုတော့ဘုဒ္ဓဉာဏ်နောက်ကငါဟောမဲ့တရားကိုတိုင်းနဲ့မရှိမလို့ဒီရတဲ့ကကြားလိုက်တော့ဒီကရုပ်ကိုကြည့်ဖို့တွေ့ခေါင်းနဲ့လူကြီးတဲ့ဥဒ္ဒကရုပ်ကြီးကျရင်လည်းလည်းတောင်းအောင်အချိန်ကပြေသွားပြီဒီလည်းကငါ့ကိုရောက်သွားအဲ့ဒါကြားတာမဟာဇဏိယောတာပေါ့ရှင်းလို့ဥဒ္ဒကရုပ်ကြီးအပေပြီးတော့တရားနောက်ကျသွားလို့ရှင်းရှုံးသွားပြီအကျဉ်းကြီးရှုံးသွားပြီဒီကြီးကျုံးတာကနောက်တစ်ခါပြန်ဒီဘက်မှာလည်းပြန်ပြီးတော့ရနိုင်တယ်။လုံးနဲ့ကြည့်တယ်ပို့ပြီးတော့မှအများကြီးတော့ရနိုင်တယ်။အဲဒီလိုဒီဘက်မရရင်နောက်ကဒီဘက်လည်းသာသမမောအာဝတ္တတက္ကရောဂနာပုံသောဒုက္ခသာကြည့်ရော။ဆက်ပြီးတော့လည်းကြည့်။ခန္ဓာကိုယ်ရဲ့သဘာဝကိုဟောပြတာ။အနန္တဒီနောကာဝိတ္တဒုက္ခသမှုသမောအာဝတ္တတ္တဝရောဂနာပုံသောဒုက္ခသာကြည့်ရောတဏှာကိုသက္ကစိတ်တိနာယုတိရောဒုတိယတိလည်းမိမိရဲ့ကိုယ်တော်ကြီးဟာဒီတည်းရာအဖြစ်တည်များပြတ်လာပါလေခန္ဓာကိုယ်မှာသိနေတဲ့အဖြစ်တည်ဟာဒီလိုကြောင့်မှမဟုတ်ဘူးခန္ဓာရရှိတဲ့အဖြစ်တည်ကိုဘုရားနာများကဒီလိုအဲ့လိုသိသွားတော့ခန္ဓာကိုယ်ကိုမရကျင်တော့ဘူးမရကျင်မှလည်းလက်ရှိခန္ဓာကိုစောင့်ရတော့မယ်နေရဝင်လာနည်းဆိုရင်ဥက္ကံကြည့်ပြီးတော့ကိုကြော်ကြည့်ဝင်လာတယ်လောကဓမ္မနဲ့ပြောရင်အနည်းရာဖြစ်ရာဘာယတိသမာဘောင်းရဝန္တာဥက္ကံကြည့်ပြီးတော့မှနေရဝင်ပြန်သွားကြလောကဓမ္မနဲ့ပြောရင်တလုံးကြီးကတန်လို့ဆိုတော့တေးတာနော်အတေးကိုခေါ်ပေါ်နေနေရှိတရားရဟန်းနာများကြတော့ကိလေသာကုန်ပြီးတော့မှတေးလို့တေးတွေကတေးတယ်လို့မခေါ်ဘူးနဲ့တလုံးကြီးကတန်လို့ခေါ်တယ်ရဟန်းတန်ကများတေးလို့ဆိုရင်ကျောင်းနေမှုတယ်လို့တောင်းတယ်ကျောင်းနေဆိုတာကလက်ကြီးကလာခဲ့ဒီမကြီးကလာခဲ့လို့လက်ကြီးကမှပြီးကျောင်းနေဆိုတဲ့သဘောတောင်းတယ်ရဟန်းများတည်ရင်ကျောင်းနေမှုတယ်လို့တောင်းရတဲ့ကမင်းကြီးတဲ့တရားမင်းတည်နိုင်ရတာကာလကုန်တယ်လို့တောင်းအဲဒီရိုးလူတွေပြတဲ့အခါမှာဘယ်လိုဘဝပြောင်းနေတယ်လို့မပြောကြဘူးဒီလိုကောင်းမှုရှိတဲ့ပုဂ္ဂိုလ်တွေလို့ရှိရင်ဘဝပြောင်းတယ်လို့ခေါ်တယ်အခုလိုမကောင်းမှုရှိတဲ့ပုဂ္ဂိုလ်တွေရင်လည်းတယ်လို့ခေါ်တယ်ဒီလိုဆိုတာဒီကျမ်းတော့မဖြစ်နိုင်တဲ့ဒီနည်းကိုပြောတာဒီလိုလို့ခေါ်တာဒါတဏှာကိုတတ်တာသိပြီးနိုင်လို့ဆိုတော့ဒီလိုကောင်းကြီးမှာဒီတဲ့နေရာအပြစ်တွေများပြားလာတာလေတဏှာလို့ပြင်အပြစ်ကိုလို့ပြင်တဏှာဖြစ်ပြင်အပြစ်ဖြစ်တယ်နဲ့အတူတူပဲဘုရားနာတိတိကဗုဒ္ဓပြည့်အောင်တော်ကောင်းတွေကခန္ဓာကိုယ်ကြီးကိုယုံမှုတက်တော့ပြီးတော့မှ
ဒီတော့ခံရဒီခန္ဓာကိုယ်ကိုဘုရားကြီးကိုစပြီးတော့ဒီကနေ့လူကရောက်ပါမလို့ငြင်းပြီးကြပါဘူးဒီကတော့သတ်မှုပမောဒိဋ္ဌိခန္ဓာကြီးကကြားလို့မတူလက်တော်ပြည့်စုံတဲ့အပိတ်တင်နဲ့တော့ဒီကြပါဘူးခန္ဓာကြီးကကြားလို့မတူလက်တော်ပြည့်စုံတဲ့အပိတ်တင်နဲ့သမာဓိကြပါဘူးအပိတ်တင်ကိုမလို့လုံးမလို့ပါပြကြတယ်မိတ်ဆွေတွေတနာတွေကအပိတ်ကအပိတ်ပေါက်တွေခွာအပိတ်ကြီးတွေပြီးတော့ဒီဝိจิตငါးတွေပြေကုန်အပိတ်ကအပိတ်ကြီးတွေပြီးတော့မြားမှာတော့ဒီကျင်းပြီးတော့ပိတ်လေးများဆိုတော့အဲဒီများတော့တမန်တော်ကြီးကိုဆက်ဆက်ကြတော့တားကောင်းလို့ပြတားကောင်းလို့ပြေကုန်မလို့လာတဲ့ပုဂ္ဂိုလ်တွေအပိတ်ကိုအတုံးကြည့်တတ္တဝါကိုတည်ကြည်ကြောင်းလက်နဲ့ဖြစ်လို့လုံလာတဲ့သိတရားတွေကအစိတ်ရကအစိတ်တွေဆက်ပြီးတော့သိရမှာဖြစ်ဆုံးတော့အနာရောဂါကိုကြောက်ကြဒီသိသိရမှာဆိုအစိတ်ကိုရေးတော်ထားတယ်ဒီအစိတ်ကိုလောကကြောက်ကြတယ်အဲဒီလိုမှဒီဟာဒီခန္ဓာကိုယ်ကြီးကလည်းမလိမ္မာတဲ့ပုဂ္ဂိုလ်တွေနိုင်တဲ့ပုဂ္ဂိုလ်တွေကသူ့အတွက်တာသူ့တာကိုယ်ကံသူ့ညာစိတ်လုံးကံမူတာပြောကံအယက်ဒီကတောက်တာတောက်တာကံလောင်းစကားကံဆွေရတဲ့စိတ်တဲ့ဆိုကြပြီးပြောမကောင်းတဲ့အကုသိုလ်တွေကိုလုပ်ခိုင်းတော့ဒီခန္ဓာကိုယ်ကြီးဟာမျိုးမျိုးကသိတာအတူတူအပေလေးကိုရောက်ရဒေလေးကိုရောက်ရတယ်ဆိုတော့ဒေလေးကလာခေါ်တာမဟုတ်ဘူးခန္ဓာကိုယ်ကိုမလိမ္မာတဲ့နဲ့ခန္ဓာကိုယ်ကြီးကိုမကောင်းကြံဆိုင်လို့ဆုံးပြောတိတ္တတာတိတ္တကိုယ်ဝင်တွေ့ရင်ပြလုံကောင်းဒီပါပြောတာရက်တော့ဆဲတဲ့ပြည့်တဲ့ဆန်းစပ်ပြီးအဲ့လိုကြည့်လို့အယုဒ္ဓတာပိတာအတူတူအပုံလေးပုံရောက်တာဒီခန္ဓာကိုယ်ကြီးကိုကိုယ်မကြီးတို့လိုဉာဏ်ကြည့်တိုင်းဒီလိုက်စိုက်ကြည့်ဆိုင်တရားနာတိုင်းတရားအထုကဝေယဝိသကုသိုလ်ကြည့်တိုင်းပြီးတော့မှခန္ဓာကိုယ်ကြီးကိုအကျိုးရှိပြီးအဆုံးချတာအကျိုးရှိပြီးခေါင်းတတ်ခြင်းဒီတိုင်းမှာတန်တာလေးကောင်တန်တာရေဘလို့ရအဲဒါကောင်းမှုကိုဒီတဏှာကိုကြီးကိုကြည့်ခိုင်းကြရမယ်ကောင်းမှုကိုကြည့်လို့သင်္นานရလို့မကြည့်ရမယ်ကောင်းကြရဖို့လို့ဟာဒီမှာသင်္ကေတံတော့ကြည့်ရမှာလေဘာသာမှာသိသိလူရှိတယ်လို့ခန္ဓာရှိရင်ယောဂရှိရင်အိမ်မှာလူနေများกว่าတယ်လို့ခန္ဓာမှာလည်းယောဂအနည်းများတာกว่าတယ်အကျိုးသေးတာกว่าတယ်ယောဂမရှိတဲ့ခန္ဓာလို့မရှိဘူးယောဂဆိုတာလည်းနာတတ်ကျင်တတ်ကြိုက်တတ်တဲ့တော့ကြောင့်ယောဂလို့ဆိုတော့အိမ်နဲ့လူနဲ့မကျင်းတယ်လို့ခန္ဓာနဲ့လောကနဲ့လည်းမကျင်းဘူးခန္ဓာကိုနှုတ်တဲ့ယောဂကိုနှုတ်တဲ့တာနဲ့အတူတူပဲခန္ဓာကိုရခြင်းယောဂကိုရခြင်းနဲ့အတူတူပဲယောဂကိုကြောက်ခြင်းခန္ဓာကိုကြောက်ခန္ဓာကြောက်လို့ခန္ဓာမလို့ခြင်းခန္ဓာမရမှာနိဗ္ဗာန်ရမှာ
နာနဲ့နေပါမှာစိုက်ကျင်တယ်ဆိုခန္ဓာမရမှနေပါရမယ်ခန္ဓာရမှနေပါမရဘူးခန္ဓာတည်ခြင်းနဲ့နေပါကိုမရနိုင်ဘူး။ဒါလည်းဒီခန္ဓာကြီးကိုဒုက္ခဒုက္ခခန္ဓာကိုကြည့်ဖို့ဒီဒုက္ခတော့ဒုက္ခကိုဒုက္ခခန္ဓာကိုကြည့်တယ်လို့သိမှဒုက္ခဒုက္ခကိုသိမှအဲဒုက္ခဒုက္ခခန္ဓာကိုကြည့်ဖို့ဒုက္ခဒုက္ခခန္ဓာကိုလို့မသိကြမှာခင်တဲ့ဒီလိုရသစ္စာသိခွာနိုင်မှာအဲခင်တဲ့နေနဲ့ဒီလိုရသစ္စာတဏှာလောဘကိုသိခွာနိုင်မှာနောက်ဒုက္ခမလာဘဲနဲ့ဒီလိုရသစ္စာမိစ္ဆာဆိုတာနာမှာဒီဒုက္ခသိဖို့ကအမှန်ကြီးကြီးတယ်။ရကြတာအစမ်းကြတာမဟုတ်အကျိုးကြောင့်သိအောင်မြင်အောင်လုပ်တာမဟုတ်ဘူး။ကာမဒုက္ခကိုသိအောင်လုပ်တယ်။ကာမဒုက္ခမသိအောင်လည်းအဝိဇ္ဇာကဖုံးတာကအထက်ထအဝိဇ္ဇာတိကိုဖောက်မှမှခန္ဓာဒုက္ခကိုသိမှာ။ပုံရောဒုက္ခကကြည့်တော့ဟိုခန္ဓာကိုယ်ကြီးကဒုက္ခအကျိုးပုံကြီးပါလေဆိုတာကဟုတ်ရဲ့ဒုက္ခဓမ္မဒီလိုပုံဒုက္ခအကျိုးပုံကြီးဒုက္ခအကျိုးပုံတက်တဲ့မြတ်တာဖြစ်တယ်ခန္ဓာကိုယ်ကြီးကဒုက္ခအကျိုးပုံတက်တဲ့မြတ်ဖြစ်တယ်ဆိုတာကိုမျိုးတွေဒုက္ခမမြင်ဘူးဆိုတော့မျိုးတွေမှာဘယ်လောက်ဉာဏ်ဉာဏ်ရဲ့ကျမ်းနေတယ်ဆိုတာဘာကိုသိလို့ကြည့်တယ်လောက်ဒုက္ခအကျိုးကိုခန္ဓာကိုကြည့်တော့ဒုက္ခအကျိုးကိုခန္ဓာကိုလို့မသိဘူး။တာမန်ဒုက္ခဆိုတဲ့ပုဂ္ဂိုလ်ကမရှိတော့ဘူး။ဒုက္ခအကျိုးကိုခန္ဓာကိုကြည့်တော့ဒုက္ခလို့နည်းနည်းမှမသိနည်းနည်းမှမမြင်ဘူးဆိုတော့ဉာဏ်ပညာမျိုးတွေကအဝိဇ္ဇာဟုတ်တဲ့ကတိတ်တဲ့ထူတဲ့။ဒါကဥပမာပေးတာလည်းလက်ကိုတန်းဆောင်ပိလံတော်အောင်လာကလည်းလာခွင်တန်းကောင်လည်းတန်းကောင်ကောင်းကင်မှာလည်းပိရဖုံးလို့တော့အမေကောင်းလို့ရောက်နေတယ်ဆိုတာအမိုက်အင်္ဂါလေးပါးရှိတဲ့အမိုက်တိုက်အဲဒီလာကိုတန်းကောင်ပိဖုံးလို့တော့အမေကောင်းလိုက်တယ်ဆိုတာအဲဒီနိုင်ဆောင်ကသိကျင်းသွားတယ်ကျင်းသွားနိုင်တယ်။တောကပိတ်တယ်ကျင်းသွားနိုင်တယ်။တောကမခွဲမိုးလင်းသွားတယ်ကျင်းသွားနိုင်တယ်။အဲဒီအလေးကအမိုင်းမှောင်ကတော့ဒိဋ္ဌာညာအတင်းကိုမကိုင်မခြင်းဒိဋ္ဌာညာအတင်းကိုမကျင်းမှုမခြင်းအဝိဇ္ဇာအမှောင်ကမပြောင်းနိုင်ဘူး။ဒီတရားထုတ်တဲ့ဆိုတာအဝိဇ္ဇာအမှောင်ပြောက်ပြီးတော့ဝိဇ္ဇာညာအတင်းရအောင်လုပ်တာနော်အတင်းကျတော့ဆိုတော့မိမိတို့မြင်ကြကိုမြင်တယ်သိကြကိုသိတယ်ကြောင်းကြကိုကြောင်းနိုင်တယ်ဒီတရားကိုသိနိုင်တယ်တရားနဲ့တရားကလေးကသိသိရအောင်သိနေရအောင်သွားလို့ရတယ်မောင်မဲလူတွေအဲ့ဒါကိုယ်သိနေကိုယ်နဲ့အင်းတန်းနဲ့လေးရသေးကြနာကြပြင်ကြဖြစ်လို့လေးရအမောင်အောင်မှာတတ်တော်ပါပြီအဲ့လိုပြင်ရအောင်ကြည့်နော်ဒီလိုကြောင့်ကဒီလိုကြည့်ရတဲ့ခန္ဓာကိုယ်ကြီးကဒုက္ခအပြည့်ကိုခန္ဓာကိုယ်ကြီးလေညစ်တဲ့စရာတေးတာစရာငမေးစရာဆိုတော့ဒါတစ်ခုမှမရှိဘူးဟောတာပြောတာဒါလည်းမျိုးတို့မှာဒုက္ခအပြည့်ဘုံလို့ကိုမထင်ဘူးဒုက္ခအပြည့်ဘုံလို့ကိုမမြင်ဘူးဆန္ဒဒုက္ခလို့ပဲထင်ဆန္ဒဒုက္ခလို့ပဲမြင်ပြီးတော့မှခန္ဓာနဲ့ပြောနေကြခန္ဓာနဲ့ပြောတယ်ဆိုတာဒုက္ခထင်လို့ပြောတာမဟုတ်ဒုက္ခထင်လို့ပြောနေတာဒုက္ခထင်လို့ပြီးရင်ဒီဒုက္ခကြီးကြောင်းဆိုတော့ဒုက္ခတွေရကြီးပါမယ်
Dukkha look in the Dukkha Kanaku in Vidama Yoga Tauta Lega in the They are the Tata Mabu, Nakana Yogi. Dukkha Kanaku, Dukkha Kanaku, Viva Suya. Dukkha do the Majili Chile, Dukkha do the Dukkha go down. Dukkha go Malaysia no. And Malaysia no Dukkha look on Sino. Dukkha lay and leave on lighting. Immediately Dukkha go do Dukkha cannot go do Malaysia no Sino. Can't be long in our soul, Sino. Sino Namina Soda, the Muria Soda. The Muria go pay like her. And Dukkha will do the Muria go pay her. We were on the for the big on the Yauda. And then take on the Yama, take on the people, you to the city. Dukkha the long thing. People say, Quater, alone, people. And a famous done, no? Like the Vidavili, Vidama, someone that can be Vidama, the Yakin and Dikana, they will make joke of you, no? Now they learn that you must be going to do my little proper for you now. Only going to let that speaking to yoga, speaking, media. Now, speaking, young. Like the Yamma Dara, you take the Sayan Dara, see a qua Adriana. Oh, come on, here are the Kanadi Dadi, Rosary, Abadi, Maria, come on, the people, Tito, Dragon Grania, Kalakana. Java City about it. And the Dragon Grania, Pedro to Dragon Grania to sitting down. You need to the Hago. That's on the lay down. You did the Hago, my Taka on the yard. How can I do that? Can I do that? Properly. Abadi Vayuniyata Kano Padita Tito Madani Pichirado the Landraja Nagan Jagan Atokando Kore Sengam Sangam Nakangu Mahira Vita Logi Tita Wawasa Meja Pomdi I think that we don't know. They are not the Javan Africans that are don't have having. That are not the one don't have. So I don't have I have that Africans don't have. They are not the Javan Africans that have to stand at home. Then I was going to the corner to about say that. Let me do that while I was rather on. Malagan, I was done. Let me do that while I was I know that the one was from that has come to see. We want to find out that you could say. You want to see them with the same guy over. They are not the Java African for a little to do the Kayabu Mulaku. So I'm saying it. I am saying it, you have to they are not the Java African or Tavra Java, they educate that. From Logano, Kanadi Dati Grocery
ဒီကံကြောင်းကြောင်းကြောက်ကြောက်ကရိယာမိစ္ဆာပုံဒီတိုက်တွန်းခြင်းတွေကိုခဏဒီကခွင့်ကောင်းဆောင်ကောင်းခဏကောင်းကိုကောင်းမှန်းတဲ့သူကျော်လွန်သွားသူတို့ကိုအခုလိုတရားကိုနားကိုကြားတဲ့အထုတ်ဆုံးလို့ခေါ်တဲ့ခွင့်ကောင်းဆောင်ကောင်းခဏကောင်းကြီးကိုကောင်းမှန်းတဲ့သူထားခဲ့ပြီးတော့ကျော်လွန်သွားတဲ့ပုဂ္ဂိုလ်ကြီးဟာသောတရီအကျေကြရနောင်ခါ၌ဒီလိုမျိုးလေးစိတ်မပြီးရင်ဒီဒီတော့ကရောက်နေကြတယ်ဆိုရင်သောတရီအကျေကြရနောင်ခါ၌ဒီလိုမျိုးလေးစိတ်မပြီးရင်ဒီဒီတော့ကရောက်နေကြတယ်ဆိုရင်ဒါမျိုးနောင်တဆိုတာဒါကိုခေါ်တာအခုလိုတရားကိုနားကိုကြားတဲ့အထုတ်ခြင်းမြတ်မောက်ဆန်းတာကိုကြားခြင်းရပါတာနဲ့ဆောင်းကြောင့်ညကြောင့်အမိတ်ကြောင့်အကြောင်းမျိုးပြပြပြီးတော့မှတရားကိုနားကိုကြားတဲ့အထုတ်ခြင်းကိုကြောင်းတဲ့တောင်းတဲ့ပုဂ္ဂိုလ်ဟာဒီကိစ္စတော့အလိုလေးကိုသဘောကိုရောက်သွားအခုဒီသိတာကိုအတူတူကိုမရဖို့ကြတော့သိတာအခုမှားပါတော့လားဒီကနေ့ဒီလောကတော့မှမြတ်မောက်ဆန်းတာဒီကနေ့ဆန်းတာနေပြန်ဆန်းတာကိုရကြည့်တတ်တဲ့တရားကိုမှားကိုကြားတဲ့အထုတ်ကိုရတာကောင်းတယ်အမှန်တရားအမှတ်ထုတ်တယ်နဲ့တိုက်ရောက်များကြောင့်အမိတ်တောင်ကိုအကြောင်းမျိုးမျိုးပြတယ်တော့တောင်းလို့ကြတဲ့အကျိုးကြောင့်သူအာဟုမဲ့ကြတော့ဒုက္ခကိုဖြစ်တဲ့မျိုးကိုရောက်ရပါလားဒုက္ခကိုဖြစ်တဲ့စိတ်တောင်ကိုရောက်ရပါလားဒုက္ခကိုဖြစ်တဲ့အတူတူရောက်ရပါလားလို့ဒီဒုက္ခနေရတော့သိတယ်မပြောနိုင်တော့ဘူးသူတို့ကတော့မပြောတတ်တော့မယောဂတွေကတော့ပြောတတ်တယ်ဒိဋ္ဌာပိဋကလည်းပြောတတ်အတူတူကလည်းပြောတတ်ဒိဋ္ဌာကတော့သူတို့ဘဝကိုသူတို့ဒီလိုပြတ်တာပြီးဆိုသိမပြောတတ်ဘူးအမှန်ကြောက်ကြတောင်းတယ်မိမိတို့ကဒါတောက်ကြညကြောင့်အမိတ်ကြောင့်ဆိုတော့သင်္မင်းပြတာပြီးတော့ကျဲလိုက်ပြီးတော့ကိုယ်လုံးနဲ့ကိုစွန့်ပြီးတော့အဲဒီနေ့စီပါလောကကြီးကိုမိမိတို့ကနေရင်မိမိတို့ဒီပြေတာတော့မိမိတို့ကိုဘယ်သူမှမနှိမ့်ဘူးအဲဒီလိုတဏှာမှာတွေ့ရတယ်အဲ့ဒါတောင်းရက်ဖြစ်ပြအောင်အထာကသုံးသွားတော့ဒီနှုတ်ထားတဲ့ဒီနည်းကိုပြောကြတော့ဒီတော့ဘာဖြစ်လဲဆိုတော့ဘာကြီးဖြစ်နေတော့လက်နဲ့ကြက်တောင်းတယ်ဆိုတော့ကျဲတယ်လို့ငါလည်းဖြစ်ရတယ်အမှန်ကတော့အဲဒီလိုသောဘနှုတ်ကိုသိတာပြီးတောက်လို့များပြီးတာပဲအနေကြောင့်တိရစ္ဆာန်တွေဖြစ်တယ်ဆိုတဲ့တိုင်းဒီကျဲတယ်ဒီနှိမ့်တဲ့ဒီကျဲတယ်ဒီတိရစ္ဆာန်ဘာကြီးဖြစ်အနာရကြည့်ရတဲ့ချိန်မှာကျတော့ဒီကဒီလိုပြန်လို့ဟောပါတယ်လို့ဟောဖို့ဘုရားတရားပြောတယ်ဒီလိုဖြစ်ပြီးတော့တာလို့ဒီလိုကထားဖြစ်တယ်ဆိုတာသိအဲဒီလိုမျိုးမုံတော့သင်ထားကြတဲ့ဒီဖြစ်ပြီးကြာကြာဆိုတော့ဒီဖြစ်ကိုကြားတော့မှကြာပြီးပြီးတော့ဒီလိုပဲရှင်နေရအတားတို့သူ့ကိုမထိုင်းလို့ဘာမှမထိုင်းနိုင်နဲ့ပြင်းနေထားမယ်ဆိုရင်ပြင်းနေထားမအောင်မေးတယ်ပြင်းနေလို့ပြကြလို့ရပြီကိုယ်ကလည်းငါ့ပြင်မှာမထိုင်းတော့ဘူးအရာရှိတဲ့ဒီလိုအမှားတမ်းကိုပြီးတော့
ဆင်းရဲတဲ့ဌာနကမထားဘူးဖြစ်လို့တော့မှတရားတာပြုရောက်ကြပြီးတော့ဒီများကြီးအကြည့်တွေဒုက္ခရတာကိုအဲဒီဘဝဆိုတာမြင်နေတာဖြစ်တာလည်းဖြစ်မှာလည်းရှင်းလာပါလေဆိုရင်ဒီလိုကိုယ့်ကိုအဲ့လိုရောက်ကြပြီးတော့ဒီလိုမှဖြစ်ရှင်းလာတာမရှိတော့ဘူးကိုယ်ကကိုသိတဲ့ကျင်လာပါလေဆိုရင်အသက်သက်သာကြည့်တယ်ငါသိတဲ့ကြည့်လိုက်တာလေးတရားကြည့်ပြီးတော့ကိုယ်ပြောတာကိုယ်လိုလားကျင်လာကိုယ့်ကိုလောက်ရမှာဘယ်သူမှလောက်မပြီးဘူးဆန္ဒလည်းဘယ်သူမှလာဆံမပြီးဘူးသမသေးဝင်လို့ဖြစ်တယ်အခုဘာကြီးလောက်ကနေကြတောင်းကြောင်းကြပြီးဒုက္ခကြီးကြရဒီတိကျတဲ့လေပြိဿနဲ့ရှိအဲဒီတိတိတွေကပြပြီးရလို့လည်းများဆိုပြီးနေကြပြီးတော့မှတော့လာအောင်လို့ငါကြည့်တယ်ဆိုတာဒီများကြည့်မှာတို့ဆိုတော့မှရောင်းစားပြီးအဲ့ဒါကြောက်ကြအောင်တယ်ဘုရားကဘုရားကိုငါဆိုကြားတဲ့အထုတ်ခြင်းလို့ပြောတယ်အစဉ်ကောင်းအပါကောင်းခဏကောင်းမျက်မှောက်ချမ်းသာရကြောင်းတရားကောင်းလို့တောတိကိစ္စအဘဝကြောင့်တောက်ကြောင့်သိကြောင့်သတိကြောင့်လို့အကြောင်းမျိုးတွေကြတော့လုံးမတော်ပါဘူးလို့အဲ့လိုခဏကောင်းခဏကောင်းကိုအကြောင်းမျိုးတွေကလွန်သွားရင်ကိုယ်တရားမရဘူးနဲ့ပြီးအခုမျိုးကြနောင်တရှိပြိဿရှိပြိဿဘဝရှိနောင်တရှိပြိဿရှိနောင်တရှိအတူတူရှိနောင်တရှိတွေသဘောကြီးရဲ့ဓမ္မမင်းကြီးတို့ပြီးတော့အာဒီမြေရုပ်ကနာမြေရုပ်တော့ကလုံးရပြီးတော့သူ့ရုံကနာဒီတော့ကနာသူကြည့်ရတာကတောင်းပြီးသွားမြေရုပ်ကမှပြန်ပြီးရှိနေတယ်ငါလူကြည့်တဲ့အခါမှာဘုရားဘုရားကကောင်းပြီးသွားအဲဒီကျင့်တဲ့တရားကိုတော့သိကြရပါမှာကောင်းပြီးသွားအဲဒီသိကြတဲ့တရားကတရားဟုတ်ပါမှာကောင်းပြီးသွားအဲဒီဟောတဲ့တရားကိုသိရပါမှာကောင်းပြီးသွားဒီတမ်းမှာပြန်ကြောင်းတာလေပြန်တောင်းတဲ့မြေကလူကိုဒီလာကြည့်ရင်ဒါကိုသိမှမဟုတ်တော့ဘုရားဖုံးထားပြီးတော့နှိမ့်သွားပြီအဲဒါလက်ရှိအခွင့်အရေးတွေကောင်းတဲ့အခွင့်အရေးဆိုတာမရှိတော့လက်ရှိအခွင့်အရေးကိုပြောကြတယ်လက်နဲ့အခွင့်အရေးကိုကြားငေါ်ကိုယ်ပဲမြင်လာမှာလေဘုရားကသာပြောပါတယ်အတ္တတိဝါယနုယထာသနောပฏิကာတိသောဟောတုံကသူစိတ္တတို့မြတ်မှာဒီကိစ္စကိုဆံမှောက်တို့ခဏတရားကိုနားကျကြားကျအထုခွင့်လို့ခေါ်တဲ့အခွင့်ကောင်းအခွင့်ကောင်းခဏကောင်းကြီးသည်ပฏิကာတိသောသိသိမြတ်ပါဆက်ရောက်ခဲ့ပြီတရားတော်ကကျွန်ုပ်ကိုနာပါကျွန်ုပ်ကိုအထုပါဆိုမှပြောတော့ပြောပြီးတဲ့ကိုမြတ်မောင်ကြောင်းကိုကတော့အကြံရတာအမိတ်ကြောင့်အကြောင်းမျိုးကြီးကြားအတော်မှာတရားကိုရှောင်သွင်းအခုကတော့ရှောင်သွင်းလို့ရရင်ဒီနေ့ဒီကိုဘယ်လိုမှရှောင်သွင်းလို့မရဘူးဒီနေ့ဒီရှောင်လို့မရတော့ဒီကနေ့ကျတော့အဲ့အကျဉ်းလန်းကဝင်လာပြီးပြင်နေတော့ပြီဒီအတ္တကြီးမြတ်အကူတရားအကူတို့ကိုဘာလို့ရတာအာဟုပြေပြေတဲ့နေနေအမျိုးရဲ့ပြေးတာအထုလိုက်ကြမှာဆိုတော့တိုက်တွန်းတာမြတ်အကူတရားအကူတွေကိုရအောင်အာဟုပြေပြီးတော့ပြေတဲ့နေနေအမျိုးရဲ့အပြတ်တဲ့ဆက်ရအောင်ပြေးရရမယ်တရားမှာလောကနေလည်းပြောတဲ့ကံမျိုးအမှန်တလားကြာကောင်းဒီကျဲမှာအားမရှိဘူးနားမရှိဘူးနဲ့တစ်ပေါက်ပါနဲ့တိုက်တဲ့နှိမ့်တော့ဟောပြောပြတာပြီးနေတယ်ဒီလိုကတာတားလို့သမီးလေးပါမှာဖြစ်ဒီကနေ့ကတော့တစ်ပေါက်ပါနဲ့ပြောတယ်ကိုယ်သားသမီးတွေပညာတတ်ကြည့်ခြင်းပညာကြည့်ခြင်းအစ
ဒီကနေ့ကျွန်တော်ဒီကောက်တာဖြစ်ဖြစ်ဒီလိုနဲ့ပြောတစ်ခါမှမပြောအဲ့လိုမျိုးကအမေလည်းနားပြီးတော့အဖေလည်းနားပြီးတော့ဖြစ်အဲ့ဒါကိုယ်ဒီပါကိုသိကြတော့မှကိုယ့်ကိုပြေးလာတတ်တဲ့ကောင်မှလေတူဘူးဘဝတော့မှအသိဉာဏ်အလုံးဉာဏ်များလည်းအမှန်တရားရှားတာကိုဒီလိုတာရအမှန်တရားထူတတ်လာပြီအဲ့ဒါကိုကြည့်ကြတော့မှကိုယ်ကြည့်ကြတာကိုယ့်ရဲ့အဝိဇ္ဇာမှောင်ကိုအလုံးဉာဏ်ရအောင်ကိုယ့်အမှုကြီးကိုသိကြအောင်ဒီလာဖို့ကိုယ်တောင်းအဲဒီမှာရန်သူဝိုင်းထားပြရောက်ကြတာဒီသွားရတဲ့လမ်းပေါက်တာတည်းဒီနဲ့တဲ့လမ်းတော့မဟုတ်ဘူး။ဒါကြတဲ့ရန်သူကဝိုင်းထားပြည်ရအောင်လို့ရှိမကြည့်ဘူးလမ်းတော့မဟုတ်ဘူးကိုယ့်အတွက်ကိုကိုယ်ကမသိဘူးကြည့်ပြီးပြီးနေတယ်သိကြဖို့ရဒီကံလေးရှိဒီကံရဲ့အတွက်မဟုတ်ဘူးကိုယ့်အတွက်ကိုအနာရောဂါပေါက်နေကိုယ်မှာရောက်ဖို့ရသိပြီဒီကိုယ်ကိုအတုံးရပြီးဆိုရင်ကိုယ့်အတွက်မဟုတ်ဘူးကိုယ့်အတွက်ကိုဒီလိုတွေဒီလိုတာနာယောဂါတွေကိုယ်မှာပေါက်နေတယ်ဘုရားတကယ်လည်းမျိုးတရားသိလို့ရှိနေတယ်တရားသိကိုမတုံ့ပြန်